Lamet Satimala drain and his own Luca Laza, no date, Pinsen, Tamapo Dread, Timbia Woshielo, and his own Luca Jingwe Sanga Muda Comedy Appointment to Uga Piaware, Ditrango, Sumo on a people Tawarishan. နေစုံလောက်ကလာတာတော့တော့ချာတက်မှတ်ထားပြီမဲ့ကိကလာနဲ့လွန်ကြီးမှုမရှိတာကြောင့်လူသမားတွေကနေစုံလောက်ကလာတာကိုပြန်လဲပြင်ဆင်တက်မှတ်ပေးဖို့တောင်းဆိုနေပါတယ်လူသမားတွေအတွက်နေစုံလောက်ကလာတာပြင်ဆင်တက်မှတ်မှုကိုတနေ့အတွင်းမှာနေစုံတစ်ချိန်ပြင်ဆင်တက်မှတ်ပေးဖို့ဥပဒေမှာပါရှိပါတယ်အဲ့ဒီအတွက်ကြောင့်နေတိုင်းစားသောစီးရဲ့မြန်မာလာတာကိုယ်စီနှုန်းကြီးနေလာတာကြောင့်လက်ရှိတက်မှတ်ထ
ဒီနှစ်ကတော့ဒီခါချင်းငွေနှုံထားကိုပြန်လဲပြီးတော့ပြင်ဆင်သတ်မှတ်ရမယ်နှစ်ဖြစ်တယ်။ Tiger ကတော့ကျမတို့ကဒီဟိုဩဂတ်စက်တင်ဘာပေါ့ဒီလောက်မှာကျမတို့ကနှုံထားတရက်ကိုပေါ်ပေါက်လာဖို့အတွက်ကိုကြီးရွယ်ချက်ရှိပါတယ်ဆိုတော့ဒီအချိန်ကာလအပြင်းဆိုရင်တော့ကျမတို့ကတိတ်တော့မကြမ်းတော့ဘူးအလုပ်ကိုဒီကော်မတီနေနဲ့တွန်းပြီးတော့လုပ်ရမယ်နေထားတော့ရှိပါတယ် အနေသုံးလောက်ကလာသာသုံးလောက်ကြာတက်မှတ်လာပြီနောက်ပိုင်းမှာလို့ရှင်တွေကလောသမားတွေကိုရေပေးနေကြဖြစ်တဲ့အချိန်ပိုကြေးတွေနဲ့၆ခန်းသားခွင့်တွေကိုမပေးတော့တာကြောင့်လို့ရှင်လောသမားညင်းပေါ်တာတွေပိုပြီးများလာပါတယ်လက်ရှိအစိုးရလက်ထက်မှာအနေသုံးလောက်ကလာစံနဲ့ပတ်သက်လို့အရေးတကြီးဆောင်ရွက်ပေးတဲ့အခြေအနေမျိုးတွေမတွေ့ရဘူးလို့မြန်မာနိုင်ငံလုံးဆိုင်ရာလောသမားများတက်မှတ်ကကွန်ရက်ကဥပဒေကြံပေးတ
ye yu kaw pa chin ya sa ma tin daw de dukkha chin kwe ya shi ya ba la de kha ja ba ba phi phi da ba ma po si te ya ne anaya pa di ye po si ya a myan song saw ya pe le lo myo len da do do ma twei ya u paw no a ja ba le shi saw wa da ro u ri ya saw wa ya ma ka la ya lo saw wa pho pyin sin de lo ba yu sa ba de စမှုကြောင့်ဒီမှာလသမားသမဂ္ဂဖွဲ့စည်းတဲ့အပေါ်လှုပ်ရှင်တွေကလသမားတွေကိုလှုပ်ထုတ်တာတွေများလာပါတယ်လသမားတွေဘက်ကလက်ရှိသမတ်ထားတဲ့အနေဆုံးလောက်ကလာစား 3600ဆိုတာဘလို့မလောက်နိုင်ဘူးဆိုတော့မလောက်နိုင်ဘူးဆိုတာတခြားဟိုနေနေနှုတ်နှုတ်မှာဟိုသူဖယ်ရီတို့ဘာလို့တို့အပူပေးထားတဲ့အပူဆောင်ကြီးပေးထားတဲ့ဟာတွေဘုရားရှောက်ပါစေခက်ခဲနေအများကြီးတွေအခုဆိုလို့ရှိရင်အဆောင်ဈေးကြီးတွေအခုဘာလို့မင်းကလေးတယောက်အခုမင်းကလေးဖတ်တော်များလောက်ကြတယ်အဲ့လိုမှာမင်းကလေးတယောက်မှာဆိုလည်းသူတို့ဝယ်ဖို့ရှောင်ဖို့ဆိုတော့အခုလက်ရှိလက္ခဏာနဲ့မဖြစ်နို
Sale Tama Kerajo, Ransakona Kunis, Damala, Duma, Nedon Loka Lazang, we go, Tipis in Tama Piam of Pare, Nedon Loka Tung is Iam, Yoda Comrade in Ne, Dina Pine, Dizzy Marcos, Yutabi, Nedon Loka Lazan, no, not yet Tama B, Suyago Timia Piam of Pare, Tanoga, Sumuama.